လုံးပဲ Maroon Audio Book ကနေ Shalom လို့နှုတ်ဆက်လိုက်ပါတယ်။ဖျားသခင်ကြွယ်ကားတဲ့နေ့ရက်လေးမှာသောတာရှင်ပရိသတ်အတွက်ခွန်အားယူတည်ဆောက်စီရာပုံဝတ်ထုယတမဆုကပြားတေးသားတွေကိုဖတ်ကြားပေးသွားမှာဖြစ်ပါတယ်။ပရိသတ်ကြီးခွန်အားယူဆင်ခြင်ပွားများနိုင်ပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်။ Your Maroon မင်္ဂလာပါ။ကျမမောဝါနာပါ။ဆရာကောင်းကောင်း KSL ရဲ့ကျောင်းမဖယ်ဘေးအန္တရာယ်တွေကိုဘလို့အနိုင်ယူကြမလဲကိုဖတ်ပြပေးချင်ပါတယ်။ကျောင်းမဖယ်ဘေးအန္တရာယ်တွေကိုဘလို့အနိုင်ယူကြမလဲ။ဤဆောင်ပါအားရေးသားခွင့်ရတဲ့အတွက်အဖဖျားသခင်ကိုရှေးဥစွာကျေးဇူးတော်ချီးမွမ်းမိပါတယ်။စိတ်ထဲမှာတော့အရင်ကတည်းကအသိပညာဝီမြပေးချင်ခဲ့တာအမှန်ပါ။အခုမှပဲဖျားသခင်အခွင့်ပေးတဲ့အတွက်ဝီမျှရခြင်းဖြစ်ပါတယ်။စာရှုသူအနေနဲ့တင်ယူစရာမှတ်ယူစရာတစ်ခုခုရရှိမယ်လို့ယုံကြည်ယူဆမိပါတယ်။ကျောင်းမဖယ်ဘေးအန္တရာယ်ကိုဘလို့အနိုင်ယူနိုင်မလဲဆိုတာကိုလက်တွေ့သိရှိသွားနိုင်မယ်လို့မျှော်လင့်ပြီးအသင်းတော်အတွင်းမှာလည်းဘေးအန္တရာယ်တွေကိုဘလို့တုံ့ပြန်ဆောင်ရွက်နိုင်သည်ဆိုတဲ့အတွေ့အမြင်ရရှိသွားစေဖို့ရည်ရွယ်ပါတယ်။စောင်းပါမှာပါဝင်တဲ့အကြောင်းအရာတွေဟာ Samaritan's Purse International Relief ကတင်ယူရရှိခဲ့တဲ့အရာနဲ့တခြားသောအရင်းအမြစ်တွေကိုပေါင်းဆက်ရေးသားထားခြင်းဖြစ်ကြောင်းအသိပေးလိုပါတယ်။ဘီအန်နီယဆိုတာဘာလဲ။ဘီအန်နီယဆိုတာယုံကြည်သူသားသမီးများအသင်းတော်များနဲ့ကင်းကွာနေတဲ့အရာမတဆိုင်တဲ့အရာဖြစ်သလားဆိုတာဥစွာစဉ်းစားကြည့်စေချင်ပါတယ်။စာရှုသူရဲ့အဖြေကကင်းကွာနေသည့်အရာမဟုတ်ပါလို့ဖြစ်ဆိုရင်တော့စောင်းပါကိုဆက်ဖတ်ဖို့အကြံပြုလိုပါတယ်။ဘေးအန္တရာယ်လို့ပြောလိုက်တာနဲ့စာရှုသူတို့ရဲ့စိတ်ထဲမှာပေါ်လာတဲ့အရာကဘာဖြစ်မယ်ဆိုတာတော့စာရေးသူမသိရှိပါဘူး။သိချတာကအဲ့ဒီအရာတွေဟာစာရှုသူနဲ့တခြားသူတွေအတွက်ဆုံးရှုံးမှုအနည်းငယ်နဲ့ကြီးမားတဲ့ဆုံးရှုံးမှုကိုဖြစ်စေတယ်ဘေးတွေ့ဖြစ်စေတယ်အရာတွေပဲလို့အတိတ်ပဲတက်ရောက်နေမှာဖြစ်ပါတယ်ဘေးအန္တရာယ်တွေကိုအမည်နာမအားဖြင့်ရေငလျင်ရေကြီးရေရှမ်းမှုမိုးခေါင်ရေရှားမှုမုန်တိုင်းကျမှုမီးလောင်မှုစစ်ပွဲနှင်းမုန်တိုင်းကျခြင်းတောင်ပြိုခြင်းဆိုပြီးကာလဒေတာအခြေအနေပေါ်မူတည်ပြီးခေါ်ဝေါ်မဲ့ဆိုရပါတယ်မြန်မာနိုင်ငံမှာအဖြစ်များတဲ့ဘေးအန္တရာယ်တွေကတော့ညီငလျင်လှုပ်ခြင်းမုန်တိုင်းတိုက်ခြင်းစစ်ပွဲရေကြီးရေရှမ်းမှုဖြစ်ခြင်းမီးလောင်ခြင်းတို့ပဲဖြစ်ပါတယ်လူသားတို့ရဲ့အသက်ရှင်ရပ်တည်မှုဟာဘေးအန္တရာယ်တွေကြားအမြဲတမ်းတည်ရှိနေပါတယ်ဥပမာပြောရရင်ဧရာဝတီတိုင်းမြဝကျွန်းပေါ်ဒေသမှာနေထိုင်ကြတဲ့လူတွေဟာပင်လယ်ပြင်မှာငါးဖန်ပြီးအသက်မွေးဝမ်းကြောင်းလုပ်ငန်းလုပ်ကိုင်နေကြတဲ့ဆိုကြပါစို့။ငါပဇွန်လုပ်ငန်းနဲ့စီးပွားရေးအဆင်ပြေနေကြတယ်ပေါ့။ပြည်တနာကမြဝကျွန်းပေါ်ဒေသလည်းဖြစ်ပင်လယ်ပြင်နဲ့နီးကပ်နေခြင်းကဘေးအန္တရာယ်နဲ့နီးကပ်နေခြင်းပဲဖြစ်ပါတယ်။ပင်လယ်ပြင်မှာအချိန်ခါမရွေးဖြစ်ပေါ်တတ်တဲ့မိုးတက်မုန်တိုင်းရေကြီးရေရှမ်းမှုဆူနာမီစတာတွေကမြဝကျွန်းပေါ်ဒေသမှာနေထိုင်တဲ့သူတွေအတွက်ဘေးအန္တရာယ်အကြီးစားပါပဲတခါတရံမှာစာရှုသူအနေနဲ့ဘေးအန္တရာယ်ဆိုတာဖျားသခင်ကလူသားတွေကိုအပြစ်ပေးတာလားလူသားတွေရဲ့အပြစ်ကြောင့်လားဆိုပြီးစဉ်းစားမိတတ်တဲ့အရာတစ်ခုရှိနေမိတတ်ကြမှာမလားစာရှုသူကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့ဘေးအန္တရာယ်တွေကိုအောက်ပါကွက်လက်မှာရေးချကြည့်နိုင်ပါတယ်ဘေးအန္တရာယ်ဘယ်နှမျိုးရှိသလဲတဘာဝကြောင့်ဖြစ်ပေါ်လာတဲ့ဘေးအန္တရာယ်နဲ့လူကြောင့်ဖြစ်ပေါ်လာတဲ့ဘေးအန္တရာယ်ဆိုပြီးအဓိကဘေးအန္တရာယ်နှမျိုးရှိပါတယ်ထို2မျိုးအောက်မှာ1တဖြည်းဖြည်းချင်းဖြစ်ပေါ်လာတဲ့ဘေးအန္တရာယ်2ရုပ်တရက်အလျင်မြန်ဖြစ်ပေါ်လာတဲ့ဘေးအန္တရာယ်3
လူလုတ် BN ရဲ၄နီးပညာဆိုင်ရာ BN ရဲဆိုပြီးမျိုးကွဲလေးခုရှိနေပါသေးတယ်၁တဖြည်းဖြည်းဖြစ်ပေါ်လာတဲ့ BN ရဲတဖြည်းဖြည်းဆိုတဲ့အတိုင်းအချိန်ကြာမြင့်စွာအာယူပြီးဖြစ်ပေါ်တည်ရှိနေတဲ့ BN ရဲအမျိုးအစားဖြစ်ပါတယ်ဟုတ်ပြီစာရှုသူတို့ရဲ့ပတ်ဝန်းကျင်မှာမြင်တွေ့ကြားသိနေရတဲ့တဖြည်းဖြည်းချင်းဖြစ်ပေါ်လာတဲ့ BN ရဲ့တွေထဲဘာတွေရှိလဲစဉ်းစားကြည့်ရအောင်စာရှုသူတို့ရဲ့အတွေ့အထိမှာတစ်ခုခုတော့ပေါ်လာမယ်လို့ယုံကြည်ပါတယ်တဖြည်းဖြည်းချင်းဖြစ်ပေါ်လာတဲ့ BN ရဲ့ဆိုတာတွေကတော့မိုးခေါင်ရေရှားမှုအချိန်ကြာမြင့်စွာဖြစ်ပွားနေတဲ့လက်နက်ကင်တိုက်ပွဲမြစ်ချောင်းတိမ်ကုန်းမှုတွေပဲဖြစ်ပါတယ်စာရှုသူတိထားတဲ့တဖြည်းဖြည်းဖြစ်ပေါ်လာတဲ့ BN တွေကိုအောက်ပါကွက်လက်မှာရေးချမှတ်သားကြည့်ပါနင်ရုပ်တရက်အလင်းမြန်ဖြစ်ပေါ်လာတဲ့ BN ရဲ့ချိန်မှမထားတဲ့အချိန်မှာတိုးတင်ပြင်ဆင်မှုမလုပ်နိုင်တဲ့အချိန်မှာစာရှုသူတို့ရဲ့အသက်အိုးအိမ်စီးစိမ်ကိုထိခိုက်မှုပျက်စီးမှုဖြစ်ပွားစေတဲ့ BN ရဲ့ကိုဆိုလိုတာဖြစ်ပါတယ်။ရုပ်တရက်ဖြစ်ပေါ်လာတဲ့ BN ရဲ့မှာဘာတွေပါတယ်လဲဆိုရင်မိုးတက်မုန်တိုင်းတိုက်ခြင်းငလင်လှုပ်ခြင်းမီးထောင်ပေါက်ကွဲခြင်းလေဆင်နှမောင်းတိုက်ခြင်းမီးလောင်ခြင်းတို့ပါဝင်ပါတယ်။ယနေ့ခေတ်မှာတော့မုန်တိုင်းငလင်တိုလိုဖြစ်ရက်တွေအတွက်ကြိုတင်ပြင်ဆင်မှုတွေလှုပ်ဆောင်နိုင်ပြီဖြစ်ပါတယ်။ကြိုတင်ပြင်ဆင်မှုအပိုင်းကိုအစိုးရကနေပြီးဥဆောင်လေးရှိပါတယ်ပြည်သူလူထုကအစိုးရရဲ့ဥဆောင်မှုညွှန်ကြားမှုကိုလိုက်နာဆောင်ရွက်ခြင်းအပြင်ထိခိုက်ဒဏ်ရာရရှိမှုကြော့နယ်အောင်လျှော့ချနိုင်ပါတယ်အရှုသူတည်ထားတဲ့ရုပ်တရက်အလင်းအမြန်ဖြစ်ပေါ်လာတဲ့ BN ရဲ့တွေကိုအောက်ပါကွက်လက်မှာရေးချမှတ်သားကြည့်ပါ၃လူလုတ်BN ရဲ့လူသားတွေရဲ့လောဘစိတ်ကြီးမားခြင်းနဲ့မိမိတို့ရဲ့ပတ်ဝန်းကျင်အပေါ်တာဝန်မဲ့ခြင်းကြောင့်ဖြစ်ပေါ်လာတဲ့ BN ရဲ့ကိုလူလုတ် BN ရဲ့လို့ခေါ်တွင်ပါတယ်ဥပမာအနေနဲ့နေမြေပိုင်ဆိုင်မှုအငင်းပွားခြင်းကြောင့်ဖြစ်ပေါ်လာတဲ့စစ်ပွဲတက်တော်ပြုံးတိမှုတော်မီရှုခြင်းကြောင့်ဖြစ်ပေါ်လာတဲ့ရာသီဥတုပြောင်းလဲမှုရေကာတာကျိုးပေါက်မှုကြောင့်ဖြစ်ပေါ်လာတဲ့ဆုံးရှုံးမှုတွေပဲဖြစ်ပါတယ်လူလုတ် BN ရဲ့ကိုဆုံးရှုံးနိုင်ခြင်းနေနိုင်သမျှနေအောင်လှုပ်ဖို့နီလန်ကတော့တရားမျှတမှုရှိခြင်းတဘာဝပတ်ဝန်းကျင်ကိုထိမ့်သိမ်းဆောက်ရှောက်ခြင်းအဆောက်အဦးဆောက်လုပ်ရာမှာဆောက်လုပ်ရေးဆိုင်ရာကုန်များထည့်သွင်းတည်ဆောက်ခြင်းအတက်နိုင်ဆုံးတဘာဝတရားနှင့်လိုက်ရောညီထွေမှုရှိအောင်နေထိုင်ပြုမှုချင်းတို့ပဲဖြစ်ပါတယ်။စာရှုသူတိထားတဲ့လူလုတ် BN တွေကိုအောက်ပါကွက်လက်မှာရေးချမှတ်သားကြည့်ပါ။လေနီးပညာဆိုင်ရာ BN ရဲ့နီးပညာဆိုင်ရာတိုးတက်မှုနှုံထားဟာကဘာပေါ်မှာမကြုံခဲ့ဘူးတဲ့အလွန်လင်းမြန်တဲ့နှုံထားနဲ့ရှစ်ဆက်နေပြီးဖြစ်ပါတယ်။နီးပညာအားနည်းခြင်းကြောင့်ဖြစ်ပေါ်လာတဲ့ BN ကိုနီးပညာဆိုင်ရာ BN လို့ခေါ်ဆိုပါတယ်။ဥပမာအနေနဲ့နျူကလ িয়ার ပောက်ကွဲမှုဆက်ယုံအလုပ်ယုံကထွက်လာတဲ့ပမာဏကြီးတဲ့ကာဗွန်တိုင်အောက်ဆိုက်ဓာတ်ငွေတွေဟာနီးပညာကြောင့်ဖြစ်ပေါ်လာတဲ့ BN တွေပဲဖြစ်ပါတယ်။နောက်အနာဂတ်ကာလမှာလည်းနီးပညာဆိုင်ရာအတတ်ပညာတွေဆက်လက်တည်ရှိနေအောင်မှဖြစ်တဲ့အတွက်လူသားဖြစ်တည်မှုနဲ့ကင်းကွာလို့မရနိုင်တဲ့ထူးခြားတဲ့ BN ရဖြစ်နေရတာကလည်းတခြား BN တွေထက်ပိုပြီးပြင်းထန်နိုင်တဲ့အတွက်ကြောင့်စာရှုသူနဲ့စာရှုသူရဲ့လူမျိုးတိုင်းပြည်အပေါ်ကိုမကြောက်နိုင်အောင်ကြိုတင်ပြင်ဆင်ထားတဲ့ပါတယ်စာရှုသူသိထားတဲ့ဤပညာဆိုင်ရာ BN တွေကိုအောက်ပါကွက်လက်မှာရေးချမှတ်သားကြည့်ပါ BN ဆိုတာသိပြီးဆိုရင် BN ကိုဘယ်လိုမျိုးတုံ့ပြန်ဆောင်ရွက်ရမလဲဆိုတာဆက်လက်လေ့လာကြည့်ရအောင် B
ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုစက်ဝန်းဆိုတာကရောပါလေဘေးအန္တရာယ်တစ်ခုဖြစ်လာပြီဆိုရင်စီမံခန့်ခွဲရမယ်စီမံခန့်ခွဲမှုစက်ဝန်းဆိုတာရှိပါတယ်အဲ့ဒါကတော့ဘေးအန္တရာယ်တွေမတွေ့ကြုံခင်အချိန်နဲ့ကြုံတွေ့ပြီးအချိန်တွေမှာပြုတ်လုံလိရှိတယ်လုပ်ငန်းစဉ်တွေအကြောင်းပဲဖြစ်ပါတယ်ရုပ်ပုံကိုကြည့်ပါတအရေးပေါ်ကယ်ဆယ်ရေးအရေးပေါ်ကယ်ဆယ်ရေးနဲ့ပတ်သက်ပြီးအနည်းငယ်ဝေမျှရမယ်ဆိုရင်ပျက်စီးဆုံးရှုံးသွားတဲ့အရာတွေအသက်တွေကိုပြန်လဲရှောက်ဖွေပြီးတော့မှထိခိုက်နာကျင်မှုကိုအနည်းဆုံးဖြစ်အောင်ပြန်လဲကုသပေးတဲ့နေရာစီကိုပို့ဆောင်ပေးရခြင်းအရေးပေါ်လိုအပ်ချက်ဖြစ်တဲ့အစားအစာစေဝါနေစရာနေရာထိုင်ခင်းတွင်ကိုပြင်ဆင်ပေးရခြင်းတွေဖြစ်ပါတယ်ဥပမာစာရေးသူရဲ့မိသားစုဝင်တွေကမုံတိုင်းထဲမှာပျောက်ဆုံးသွားတယ်ဆိုတာကိုစာရေးသူကသိရှိပြီးဖြစ်တဲ့အခါမှာရှာဖွေရေးလုပ်ငန်းကိုလုပ်ဆောင်ရမှာဖြစ်ပါတယ်ဒဏ်ရာအနာတရတွင်ဖြစ်နေရင်စေဝါကုသမှုတွေကိုလုပ်ပေးရမှာဖြစ်ပါတယ်လုံးကြုံစီမဲနေရာထိုင်ခွင်းတွေကိုပြင်ဆင်ပေးရမှာဖြစ်ပါတယ်ဒီနေရာမှာမီးစရာရှိပါတယ်လုံခြုံတဲ့နေရာထိုင်ခင်းကိစ္စပါပဲခလေးသူငယ်အမျိုးသမီးနဲ့တက်ကြီးရွယ်အိုတွေတွင်ခံစားရတဲ့ဘေးအန္တရာယ်အမျိုးအစားပေါ်မူတည်ပြီးအတက်နိုင်ဆုံးဦးစားပေးပြီးတော့စ조사ပြင်ဆင်ပေးရမှာဖြစ်ပါတယ်ဆက်ဆက်ပြီးတော့ရှေးဦးသူနာပြုစုခြင်းအကြောင်းဝေမျလိုပါတယ်ဘေးအန္တရာယ်နဲ့ရင်ဆိုင်ခဲ့ရအပြီးမှာအရင်ဦးဆုံးလှုပ်ဆောင်ရမယ့်အလုပ်ကရှာဖွေကယ်ဆယ်ခြင်းအလုပ်ဖြစ်ပါတယ်ကယ်ဆယ်တဲ့ဆိုတဲ့နေရာမှာအသက်အနည်းငယ်ထိခိုက်မှုအနည်းဆုံးဖြစ်အောင်လှုပ်ဆောင်ရတဲ့လုပ်ငန်းကိုခေါ်ဆိုတာဖြစ်ပါတယ်ထိခိုက်ဒဏ်ရာအမျိုးမျိုးရှိနိုင်ပါတယ်ဥပမာလက်ကျိုးခြေကျိုးလက်ပြီးရိုးကျိုးဥကောင်းတန်ရာအရေပြားတန်ရာစတဲ့မခန့်မှန်းနိုင်လောက်အောင်မတူညီတဲ့တန်ရာတွေရရှိနိုင်ကြပါတယ်။တချို့ကတန်ရာကိုကင်တွေပုံမာရွင့်တဲ့အတွက်အသက်မဆုံးရှုံးသင့်ပဲဆုံးရှုံးရတာတွေရှိနေပါတယ်။လေပင်ရိုးကျိုးသွားတယ်ဆိုပါစို့။အဲ့ဒီလူနာကိုစေးရုံကိုရောက်ဖို့ပို့ဆောင်ရမယ့်လုပ်ငန်းတစ်လျှောက်မှာအရင်ဆုံးလုပ်ရမှာကရှေးဦးသူနာပြုစုခြင်းပဲဖြစ်ပါတယ်လောက်ခန္ဓာကိုယ်ရဲ့အစိတ်အပိုင်းတွေဟာထိခိုက်ဒဏ်ရာပြင်းထန်မှုပေါ်မူတည်ပြီးကင်တွေရတာအင်မတန်ခက်ခဲလာပါတယ်ထိတွေ့ကင်တွေတည်ယူမှုပုံစံစနစ်မကျတာကြောင့်မပျက်စီးသင့်ပဲပျက်စီးရတာတွေအများကြီးရှိပါတယ်ဒါကြောင့်ရှေးဦးသူနာပြုစုနည်းကိုကြေးရွာတိုင်းရက်ကွက်တိုင်းမှာပညာပေးလုပ်ငန်းလက်တွေ့လုပ်ငန်းတွေလှုပ်ဆောင်ပေးပြီးတော့တင် जा ပေးတင်ပါတယ်နင်ပြန်လဲထူထောင်ရေးဒီအဆင့်ကတော့စာရေးသူတို့တွေကြုံတွေ့ခံစားခဲ့ရတဲ့ဘေးအန္တရာယ်ကပ်ဆိုးကြီးတစ်ခုပြီးဆုံးသွားတဲ့အချိန်မှာဆက်လက်လှုပ်ဆောင်ရမယ့်အဆင့်အပိုင်းပဲဖြစ်ပါတယ်ဆိုလိုချင်တာကပျက်စီးသွားတဲ့အရာတွေကိုပြန်လဲထူထောင်ပေးခြင်းပါပဲနေအိမ်ကျောင်းလံတဒသရိစံဆိုပြီးညီရတဲ့အရာတွေဒါမဟုတ်ပဲလူတွေရဲ့စိတ်ပိုင်းဆိုင်ရာပျက်စီးဆုံးရှုံးမှုတွေကိုလည်းပြန်လဲတိဆောက်ပေးရမှာဖြစ်ပါတယ်ပြန်လဲထူထောင်ရေးကာလမှာအရေးကြီးတဲ့ကဏ္ဍနှစ်ခုရှိပါတယ်တဥဆောင်မှုဘေးအန္တရာယ်တစ်ခုဖြစ်ပြီးလို့ပြန်လဲထူထောင်ရမယ့်ကာလမှာခေါင်းဆောင်မှုကိုလိုအပ်ပါတယ်ဘာကြောင့်လဲဆိုတော့မှန်ကန်တဲ့ဆုံးဖြတ်ချက်တွေချမှတ်နိုင်ဖို့၊ကွဲပြားနေတဲ့လူတွေကိုဦးဆောင်နိုင်ဖို့၊ပြင်ပနဲ့ဆက်သွယ်ဆက်ဆံရေးရရှိဖို့၊ကူညီထောက်ပံ့မှုတွေလေကူလင်းမြန်စွာရရှိနိုင်ဖို့၊ပြည်လဲတိဆောက်ရေးကိုလှုံ့ဆော်နိုင်ဖို့စတဲ့အချက်တွေကြောင့်ဦးဆောင်မှု၊ခေါင်းဆောင်နိုင်မှုကိုလိုအပ်တာပဲဖြစ်ပါတယ်ခေါင်းဆောင်နိုင်သူရွေးချယ်တင်မြှောက်ခြင်းနဲ့ပတ်သက်ပြီးတော့လေလုပ်ငန်းစဉ်တွင်ရှိပါသေးတယ်။နင်နောက်လိုက်ကောင်းကောင်းမွန်တဲ့ခေါင်းဆောင်မှုပေးနိုင်မဲ့သူတို့ရှိပါရဲ့။ကြောင်သူကိုကုမပေးအားဖြစ်ပေးပြီး
လုပ်ငန်းစဉ်တွေကိုတဲကူလှုပ်ဆောင်မယ်။နောက်လိုက်ကောင်းတွေမရှိပဲလူ့ကွာစာနောက်ပါတွေသာများနေမယ်ဆိုရင်ပြန်လဲထူထောင်ရေးလုပ်ငန်းစဉ်ဟာအောင်မြင်မှုမရှိပဲစူပူတောင်းကျမှုတွေအထိပါဖြစ်သွားနိုင်ပါတယ်။ဘေးရည်ညင်နဲ့ရင်ဆိုင်တွေ့ရပြီးပြီးချင်းကာလမှာလူတွေဟာစိတ်ပိုင်းဆိုင်ရာထိခိုက်မှုကိုယ်ခန္ဓာပိုင်းဆိုင်ရာထိခိုက်မှုတွေကြောင့်ကြီးမားတဲ့အကျိုးသက်ရောက်မှုတွေကိုခံစားနေရတဲ့အချိန်ဖြစ်ပါတယ်။ပြန်လည်ထူထောင်ရေးကာလအတွက်နေဟမိမတ်စာခန်းကြီးနဲ့အငယ်တက်မှ20မှာပါတဲ့အချက်လက်တွေကိုစာရှုသူတို့အတုယူလို့ရပါတယ်။ပျက်စီးနေတဲ့ယေရုရှလင်မြို့ရိုးအားပြန်လည်ပြင်ဆင်ဖို့အတွက်နေဟမိတယောက်သူ့တိုင်းပြည်ကိုပြန်သွားပြီးတော့မှအခြေအနေကိုလည်လာခြင်းစီယုံခြင်းနဲ့အတူမြို့ရိုးကိုပြန်လည်တည်ဆောက်ခြင်းလုပ်ငန်းကိုဦးဆောင်ပြီးလှုပ်ဆောင်ခဲ့ပါတယ်။လွယ်လွယ်လေးနဲ့တည်ဆောက်ပြီးခဲ့တယ်လို့တော့မထင်ပါနဲ့။ပြန်လာတဲ့လမ်းခီးစဉ်တစ်လျှောက်ကြုံတွေ့ရတဲ့အခက်အခဲ၊ကြင်ရှိနေတဲ့တိုင်းသူပြည်သားတွေကိုစီးယုံရတဲ့အခက်အခဲ၊နေထိုင်စားတောက်ရေးကိစ္စစတဲ့ပြဿနာအခက်အခဲတွေများစွာရှိခဲ့ပါတယ်။သို့ပေတော့လည်းစုစုပေါင်း52ရက်ကြာမြင့်ခဲ့ပါတယ်။ဒါကြောင့်ပြန်လဲထူထောင်ရေးဆိုတာဖျားသခင်မပါပဲအောင်မြင်နိုင်ဖို့ဆိုတာမလွယ်ကူတဲ့လုပ်ငန်းစဉ်တစ်ခုဖြစ်တယ်ဆိုတာကိုလည်းသိစေချင်ပါတယ်။3ဘေးရည်ညင်လျှော့ချရေးဒီအစ်စ်မကပထမအကြိမ်ကြုံခဲ့ဘူးတဲ့အတွေ့အကြုံပေါ်ခြေခံပြီးနောက်တစ်ဖန်ဘေးရည်ညင်ထက်မဖြစ်အောင်ဘေးဒုက္ခမကြီးအောင်ထိခိုက်ဆုံးရှုံးနိုင်ခြေကိုရှော့ချဖို့လှုပ်ဆောင်ရတာဖြစ်ပါတယ်။ပြန်လဲထူထောင်ရေးကာလနဲ့ဆက်ဆက်ပြီး BN ရဲ့ရှော့ချရေးလှုပ်ဆောင်ရမှာကြိုတင်တင်တန်းပေးခြင်းဒီရေတော့ထိမ့်သိမ့်ခြင်းတောင်ဆောင်တွေမှာရေထိမ့်ပင်တွေစိုက်ပျိုးခြင်းရေနှုတ်မြောင်းတူးဖော်ခြင်းစတဲ့အရင်ကဖြစ်ပေါ်ခဲ့မှုတဲ့ BN ရဲ့အမျိုးအစားအတွက်ရောတခြားဖြစ်နိုင်ခြေရှိတဲ့ဘေးရည်ရဲ့အမျိုးအစားတွေအတွက်ပါထည့်သွင်းလှုပ်ဆောင်ရပါမယ်။၄ကြိုတင်ပြင်ဆင်ခြင်းဘေးရည်ရဲ့ရှော့ချရေးနဲ့ကြိုတင်ပြင်ဆင်ခြင်းကိုမတဲမကွဲဖြစ်မှာစိုးရိမ်မိပါတယ်။ကြိုတင်ပြင်ဆင်ရေးဆိုတဲ့အဆင့်ကိုဥပမာအားဖြင့်ပြောရရင်မိုးလေဝသနဲ့ဇလဗေဒဌာနကနေပြီးတော့လာမယ့်နှစ်ရက်အတွင်းမိုးများပြီးမြေပြိုမှုဖြစ်နိုင်တယ်လို့ခန့်မှန်းပြောကြားထားပါတယ်။ကြီးညာချက်ကိုလည်းအားလုံးကကြားသိထားပြီးဖြစ်ပါလေ။နှစ်ရက်အတွင်းမိုးကြီးမြေပြိုမှုဖြစ်လာမှတည်ချနေပါပြီ။မဖြစ်လာစရာအကြောင်းမရှိတော့ပါဘူး။အဲ့ဒီလိုရှောင်လွှဲလို့မရတော့တဲ့အစ်စ်မစာရှုသူတို့လှုပ်ဆောင်ရမှာကကြိုတင်ပြင်ဆင်ခြင်းသာဖြစ်ပါရဲ့။စာရေးသူဆိုရင်တော့အခုထဲကမိသားစုဝင်တွေကိုတခြားဘီးကင်းမဲ့နေရာကိုပို့ဆောင်မယ်။စာရေးသူကိုယ်တိုင်လည်းဘေးလို့ရရှောင်ရှားနေမယ်။ဘေးရည်ရဖြစ်ပွားစဉ်မှာလိုအပ်လာနိုင်မယ်။အရာပစ္စည်းတွေကိုစုစည်းသိမ်းဆည်းခြင်းတွေကိုကြိုတင်လောက်ဆောင်ထားမှာဖြစ်ပါရယ်။အာဟုဇံခန်းကြီး41အငယ်25မှ36ထဲကယောသက်ကြီးရဲ့အီဂျစ်ပြည်ပေါ်ဖျားခိုင်းတဲ့ကြိုတင်ပြစ်စင်မှုအကြောင်းကိုပြန်လည်ဖတ်ရှုရင်ခွန်အားယူနိုင်ကြပါစေ။အချင်းချင်းအနေနဲ့ဖြစ်လာမဲ့ဘေးကတရားရခိုင်နှုန်းတည်ချာနေပါပြီ။ရှောင်လွှဲလို့မရနိုင်တော့ဘူး။အီဂျစ်ပြည်ကြီးနဲ့ဖာရောဘုရင်ကြီးကငမုတ်ချင်းဘေးကိုလုံးဝရင်ဆိုင်ရတော့မယ်။အဲ့ဒီအချိန်နေမှာထိခိုက်ဆုံးရှုံးမှုတွေနည်းနိုင်သမျှနေအောင်ကြိုတင်ပြင်ဆင်တတ်ဖို့ဘုရားသခင်ကတည်ရင်စကားပေးတဲ့ကြံပတ်ဖြစ်ပါတယ်။ထို့အတူပဲစာရှုသူတို့ရဲ့လက်ရှိအချိန်တွေမှာလည်းတမာကျန်းစာပါအီဂျစ်ပြည်လိုမျိုးကြိုတင်ပြင်ဆင်မှုတွေလုပ်နိုင်အောင်ဘုရားသခင်ကဉာဏ်ပညာစုကျေးဇူးပေးထားပါတယ်။လက်ဆောင်စကားများစာရှုသူတို့နေထိုင်ရှင်သန်နေတဲ့ကမ္ဘာမြေကြီးဟာအစအဦးထဲကဘေးအန္တရာယ်နဲ့ပူးတွဲပြီးတည်ရှိလာခဲ့တာဖြစ်ပါတယ်။ကမ္ဘာဦးကျန်းထဲမှာနော်ဤလက်ထက်ကတည်းကကြီးစွာသောရေလွမ်းမှုခြင်းဖြစ်ခဲ့သလိုသခင်ခရစ်တော်ကိုယ်တိုင်ကလည်းမုန်တိုင်း
လိုင်းလုံးကြီးတွေကိုအမိတ်ပေးပြီးညင်သက်စေခဲ့တဲ့ဖြစ်ရက်တွေဟာတက်သေးဖြစ်ပါတယ်။ကဘာမြကြီးနဲ့စစ်ပွဲတွေဆိုတာကလည်းခွဲထားလို့မရတဲ့အရာဖြစ်ပါတယ်။ဖျားသခင်ကစာရှုသူတို့အားလုံးကိုဖန်ဆင်းခြင်းစတင်ကတည်းကဉာဏ်ပညာစုကျေစုလက်ဆောင်ပေးထားပါတယ်။ဘေးအန္တရာယ်မဖြစ်ခင်မှာကြိုတင်ပြင်ဆင်တတ်ဖို့ဖြစ်ပြီးသွားရင်လည်းအလစ်အမြန်ပြန်လဲထူထောင်နိုင်ဖို့နောက်တစ်ကြိမ်ပြန်ဖြစ်လာခဲ့မယ်ဆိုရင်လည်းရခင်လိုမျိုးမပြင်းထန်အောင်ဘေးအန္တရာယ်ကြိုတင်ရှော့ချနိုင်ရေးလုပ်ငန်းတွေလှုပ်ဆောင်တတ်ဖို့အသိပညာပေးချင်တာဖြစ်ပါတယ်။ဖျားသခင်စီကနေဉာဏ်ပညာတောင်းခံပြီးဘေးအန္တရာယ်တွေကိုတုံ့ပြန်ဆောင်ရွက်တတ်ဖို့အတွက်ဤဆောင်ပါမှဝိမြလိုက်ရခြင်းဖြစ်ပါတယ်။အားလုံးကိုဖျားသခင်ရဲ့ကွယ်ကားခြင်းမဆာခြင်းရရှိဖို့ဆုတောင်းမြတ်တာပို့သလိုက်ပါတယ်။ကြောက်မက်ဖွယ်ဘေးအန္တရာယ်တွေကိုဖြေရှင်းကျော်လွှားနိုင်ဖို့ဖျားသခင်ကိုအားကိုးခြင်းသာအကောင်းဆုံးသောနည်းလမ်းဖြစ်ပါကြောင်းခရစ်တော်အစီခံကောင်းကောင်း KSO ကြောက်မက်ဖွယ်ဘေးအန္တရာယ်တွေကိုဘယ်လိုအနိုင်ယူကြမလဲပြီးပါပြီ Maroon Audio Book ကိုနောက်တော့တာအဆင်ပြေလို့ကျေးဇူးတင်ပါတယ်တရားရဲ့နေ့လေးတစ်နေ့ဖြစ်ပါစေ Your Maroon